This is RVision. Daily news brought to you by Rohingya Vision. မင်္ဂလာပါခင်ဗျာ2016ခုနှစ်ဇွန်လ6ရက်တနင်္လာနေ့ RVision မြန်မာဘာသာသတင်းစီစဉ်စတင်နေပါပြီခင်ဗျာဒီနေ့အတွက်နောက်ဆုံးရသတင်းတချို့ကိုတင်ဆက်ပေးပါရောင်းမယ်ခင်ဗျာတခိုင်ပြည်နယ်မှာရိုဟင်ဂျာမွတ်စလင်တွေကိုအစိုးရက1982ခုနှစ်မြန်မာနိုင်ငံသားဥပဒေနဲ့စစ်ဆေးဖို့လှုပ်ဆောင်နေတာမှာကနအူးနေနဲ့မွတ်စလင်လူဦးရေစည်းရင်းကောက်ယူတာတွေကိုတော့ကြောက်ဖြူမြေပုံနဲ့ပုံနှကျုံမျိုးနယ်တွေမှာလာမယ့်ရက်တွေအတွက်အပြေးဆောင်ရွက်သွားဖို့ရှိတယ်လို့သိရပါတယ်ရခိုင်ပြည်နယ်တွင်းကမွတ်စလင်တွေကိုဒီစီရင်တွေကောက်ယူပြီးတော့ဒီနိုင်ငံသားအရေးချင်းနဲ့ကိုက်ညီသူတွေကိုနိုင်ငံသားကတ်တွေထုတ်ပေးမဲ့အစီအစဉ်ဟာအစိုးရသိရရက်တရာစီမံကိန်းမှာပါဝင်တဲ့အတွက်အခုလိုလူဦးရေစီရင်ကောက်ယူတာတွေကိုလှုပ်ဆောင်နေတာဖြစ်တယ်လို့လည်းဆိုပါတယ်အခုလူဦးရေစီရင်ကောက်ယူနေတဲ့ပုံနှကျုံမျိုးနယ်ပတ်မှာတော့ပြည်နယ်အစိုးရတာဝန်ရှိသူတွေနဲ့လာဝကအရာရှိတွေကသူတို့အသင့်ယူလာကြတဲ့ဒီအစိမ်းရောင်ကတ်တွေထုတ်ပြပြီးတော့အဲ့ဒီပြည်နိုင်ငံသားအစိမ်းရောင်ကတ်တွေကိုလက်ခံမဲ့ဆိုရင်နိုင်ငံသားအခွင့်အရေးပါဝင်တန်းတူအခွင့်အရေးတွေရရှိမှာဖြစ်တဲ့အကြောင်းမွတ်စလင်တွေကိုစီးယုံတာဖိအားပေးတာမျိုးတွေလှုပ်ဆောင်နေတဲ့အကြောင်းဒေသခံတွေကပြောပါတယ်ရိုဟင်ဂျာမွတ်စလင်တွေဘက်ကတော့သူတို့အနေနဲ့ဒီအစိမ်းရောင်ကတ်တွေကိုလက်မခံနိုင်တဲ့အကြောင်းသူတို့တွေဟာဒီ1990နောက်ပိုင်းမှာနိုင်ငံသားအခွင့်အရေးတွေဆုံးရှုံးလာခဲ့ရသလိုဒီအမျိုးသားမှတ်ပုံတင်ကတ်တွေနဲ့နိုင်ငံသားကတ်တွေပါသိမ်းခံခဲ့ရတာကြောင့်အခုပြန်လည်စစ်စစ်မဲ့နိုင်ငံသားစစ်စစ်ရေးလုပ်ငန်းတွေမှာလည်းသူတို့အပေါ်တရားမျှတဖို့လိုလားနေကြတာဖြစ်တယ်လို့ဆိုပါတယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဦးဆောင်တဲ့ရခိုင်ပြည်နယ်တည်ငြိမ်အေဂျင့်မှုနဲ့ဖွံ့ဖြိုးတိုးတက်ရေးအကောင့်ထယ်ဖော်ရေးဗဟုကော်မတီတရက်ကိုမေလအကုန်ပိုင်းလုံးကသမရဦးထင်ကျော်ကဖွဲ့စည်းပေးခဲ့ပြီးတဲ့နောက်ရခိုင်ပြည်နယ်တွင်းဒီဗဟုကော်မတီအဖွဲ့ဝင်တွေကွင်းဆင်းလေ့လာပြီးတဲ့နောက်မှာဒီရိုဟင်ဂျာမွတ်စလင်တွေကိုလူဦးရေစီးရင်ကောက်တာတွေတကြော့ပြန်လည်ပြုလုပ်နေတာလည်းဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံကအစ္စလမ်ဘာသာဝင်တွေနိုင်ငံသားအခွင့်အရေးတွေဆုံးရှုံးနေတာတွေနဲ့ခွဲခြားဆက်ဆံခံရတာတွေကိုဥပဒေကြောင်းအရကူညီဆောင်ရွက်ပေးနိုင်ဖို့အတွက်ဆိုပြီးတော့မြန်မာနိုင်ငံသားမွတ်စလင်ရှေးနေများအသင်းကိုဖွဲ့စည်းလိုက်တယ်လို့သိရပါတယ်တရားဝင်အသင်းအဖွဲ့အဖြစ်နဲ့ယက်တီနိုင်ဖို့မှတ်ပုံတင်သွားမယ်လို့လည်းအသင်းရဲ့နာယကအဖြစ်တာဝန်ယူထားတဲ့တရားလွှတ်တော်ရှေးနေဦးကိုနီက RFA သတင်းဌာနကိုပြောပါတယ်ဇွန်လ4ရက်နေ့တုန်းကရန်ကုန်မြို့မှာအစည်းအဝေးပြုလုပ်ပြီးတော့ဒီမြန်မာနိုင်ငံသားမွတ်စလင်ရှေးနေများအသင်းကိုဖွဲ့စည်းလိုက်တာဖြစ်တယ်လို့လည်းဆိုပါတယ်အစ္စလမ်ဘာသာဝင်တွေဟာဒီပညာရေးအလောက်ကန်ခွင်လန်းတဲ့နိုင်ငံသားမှတ်ပုံတင်ရရှိရေးတွေမှာအခက်အခဲတွေရှိနေပြီးတော့ဒီအသင်းတွေနဲ့အဲ့ဒီလိုကိစ္စမျိုးတွေကိုလိုက်ပါကူညီပေးဖို့နဲ့အကြံဉာဏ်တွေပေးဖို့စီစဉ်ထားတယ်လို့လည်းဆိုပါတယ်မြန်မာနိုင်ငံသားမွတ်စလင်ရှေးနေများအသင်းကိုပထမဆုံးဖွဲ့စည်းတာဖြစ်ပြီးတော့နာယကအဖြစ်ဥက္ကဋ္ဌဥက္ကဋ္ဌအဖြစ်ဦးကျော်ငိမ့်ဒုတိယဥက္ကဋ္ဌအဖြစ်ဦးတင်ထွန်းနဲ့အတွင်းရေးမှုအဖြစ်ဦးခင်မောင်ချိုးတို့ကတာဝန်ယူဆောင်ရွက်သွားမှာဖြစ်တဲ့အကြောင်းကိုလည်း RFA သတင်းမှာဖော်ပြထားပါတယ်ခင်ဗျာအစ္စလမ်ဘာသာဝင်ရဲ့ရမဒန်ဥပုလအခါသမယစတင်ချိန်မှာအမေရိကန်သမ္မတဘရက်အိုဘားမားကကမ္ဘာတဝန်းကမွတ်စလင်တွေအတွက်စူးမွန်ကောင်းတောင်းတဲ့အကြောင်းအင်မီရော်ကထုတ်ပြန်လိုက်ပါတယ်။အခုလိုအချိန်ခါမျိုးမှာဒီကမ္ဘာတဝန်းကပြည်ပခန့်တွေကြောင့်အိုးအိမ်ဆွန့်ခွာထွက်ပြေးနေကြရတဲ့ဒုက္ခတွေတန်းနဲ့ချီရှိနေတာကိုလည်းမေ့လျော့မနေကြဖို့သမ္မတအိုဘားမားကအမေရိကန်ပြည်သူတွေကိုလည်းတိုက်တွန်းထားပါတယ်။အလားတူဗြိတိန်ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်ကလည်းဗြိတိန်နဲ့ကမ္ဘာတဝန်းမှာရှိတဲ့ဒီမွတ်စလင်တွေကိုရမဒန်အခါသမယစူးတောင်းစကားပါလိုက်ပါတယ်ခင်ဗျာ။ဩစတြေးလျရှေ့ဘက်ကမ်းရိုးတန်းမှာမုန်တိုင်းတိုက်ခတ်ပြီးတော့မြေကြီးကြီးတာတွေတစ်ပင်ပြိုလဲတာတွေကြောင့်ဒီကနေ့မှာအနည်းဆုံးလူ3ဦးသေဆုံးခဲ့ကြောင်း BBC သတင်းတရမှာဖော်ပြပါရယ်။ဩစတြေးလျတောင်ပိုင်းဗီတိုးရီးယားနဲ့တက်စ်မေးနီးယားဒေသတွေမှာမိုးသက်လေပြင်းတိုက်ခတ်မှုတွေဆက်လက်ဖြစ်ပေါ်နေပြီးတော့ဒီမုန်တိုင်းတန်ကြောင့်ဩစတြေးလျတောင်ပိုင်းကနေအိမ် 16,000 လောက်လျှပ်စစ်တအားပြတ်တောက်နေပြီးတော့မုန်တိုင်းတန်ကိုဆက်လက်ခံစားနေရဆဲဖြစ်တယ်လို့လည်းဆိုပါရယ်။ဆစ်ဒနီမြို့အနီးကိုလာရိုင်းကမ်းခြေဒေသကအိမ်တွေဟာမြေပြိုမဲ့အနေနဲ့ရှိနေတာကြောင့်အရေးပေါ်ပြောင်းရွှေ့မှုတွေပြုလုပ်ပေးနေရသလိုတက်စ်မေးနီးယားဟာလည်းဒီဆယ်စုနှစ်တွေအတွင်းအဆိုးဝါးဆုံးရေကြီးမှုတွေကြုံတွေ့နေရတာကြောင့်ဩစတြေးလျနိုင်ငံရဲ့ပြည်နယ်တွေမှာလည်းဒီရေကြီးနိုင်တဲ့သတိပေးချက်တွေထုတ်ပြန်ထားပါရယ်ခင်ဗျာ
တရီလင်ကနိုင်ငံမြို့တော်ကိုလံပိုမှာတော့တနင်္လာနေ့စောပိုင်းကစစ်တပ်လက်နက်တူလောင်ရုပ်တစ်ခုပေါက်ကွဲမှုတွေဇက်တိုက်ဖြစ်ပွားခဲ့တာကြောင့်စစ်သားတအူးတေဆုံးပြီးတော့ထောင်နဲ့ချီတဲ့သူတွေကိုနေအိမ်တွေကနေပေးလို့ရကိုပြောင်းရွှေ့ပေးလိုက်ရတယ်လို့အာဏာပိုင်တွေကပြောပါတယ်။တရီလင်ကရက်တက်ဖွဲ့ရဲ့အဆိုအရဒီမြို့တော်ကိုလံပိုရဲ့ရှေ့ဘက်30ကီလိုမီတာအကွာဝေးမှာရှိတဲ့ဆာလာဝါစစ
တွေကတော့ဒီမိလောင်ရတဲ့အကြောင်းရင်းကိုစုံစမ်းနေစေဖြစ်တယ်လို့လည်းဆိုပါတယ်ဒီမိလောင်မှုအတွင်းအနည်းဆုံးစစ်သားတဦးသေဆုံးခဲ့ပြီးတော့နှစ်ဦးလောက်ကဒဏ်ရာရရှိခဲ့တဲ့အကြောင်းသတင်းမီဒီယာတွေကထုတ်ပြန်ပေမဲ့တာဝန်ရှိသူတွေကတော့သေဆုံးမှုစီးရင်ကိုအတည်ပြုခြင်းမရှိသေးဘူးလို့လည်းသိရပါတယ်ခင်ဗျာFollow us for more updates.